အိန္ဒိယထိန်းချုပ်ထားတဲ့ကက်ရှမီးယားဒေသရှိဘန်ဒီပိုရာခရိုင်မှာဒီကနေ့မနက်အစောပိုင်းကဖြစ်ပွားခဲ့တဲ့အပြန်အလှန်ပစ်ခတ်မှုတွေအတွင်းစစ်သွေးကြ2ဦးကိုလုံခြုံရေးတပ်ဖွဲ့ဝင်တွေကပစ်တက်ခဲ့ပါတယ်။လုံခြုံရေးတပ်ဖွဲ့တွေဟာအဲ့ဒီခရိုင်အတွင်းမှာစစ်သွေးကြတွေရောက်ရှိနေတယ်ဆိုတဲ့သတင်းကြောင့်ပိတ်ဆို့ရှာဖွေရေးစစ်စင်ရေးတွေလှုံ့ဆော်ခဲ့ရမှာအခုလိုအပြန်အလှန်ပစ်ခတ်မှုတွေဖြစ်ပွားခဲ့တာဖြစ်ပါတယ်အဲ့ဒီပိတ်ဆို့ရှာဖွေရေးစစ်စင်ရေးအတွင်းစစ်သွေးကြွတွေဟာလုံခြုံရေးတပ်ဖွဲ့တွေကိုစတင်ပစ်ခတ်ခဲ့ပြီးလုံခြုံရေးတပ်ဖွဲ့တွေကလည်းပြန်လည်ပစ်ခတ်ခဲ့အောင်အပြန်အလှန်ပစ်ခတ်မှုတွေဖြစ်ပွားခဲ့တာဖြစ်ပါတယ်တနက်အသုံးပြုခြင်းဘာသာရပ်ကိုအသုံးပြုတဲ့ဘလို့လူမျိုးကိုမဆိုတူညီတဲ့ဘာသာရပ်နဲ့တုတ်ပြန်သွားမှဖြစ်တယ်လို့မြောက်ပိုင်းဂျမ္မူနဲ့ကက်ရှမီးယားပြည်နယ်ဝန်ကြီးအဖွဲ့ဒုတိယအကြီးအကဲနီရာမေစင်းကပြောခဲ့ပါတယ်စစ်သွေးကြွတွေကိုတပ်ဖြတ်ခဲ့တဲ့လုံခြုံရေးတပ်ဖွဲ့တွေကိုဒေါသထွက်နေတဲ့ဒေသခံတွေကကြောက်တုံးကြောက်ခဲရီနဲ့ပြစ်ပေါက်ခဲ့ကြပါတယ်။ဒေသခံအများစုဟာအိန္ဒိယအစိုးရကိုအခန့်တိုက်ခိုက်နေတဲ့စစ်သွေးကြွတွေကိုအားပေးထောက်ခံကြတာဖြစ်ပြီးကုညီထောက်ပံ့မှုတွေလှုံ့ဆော်လေးရှိရလို့သိရပါတယ်။ပြည်ထောင်ထံမှာ1948ခုနှစ်မှာလွတ်လပ်ရေးရခဲ့ခြင်းကလေးကကက်ရှမီးယားဒေသကိုအိန္ဒိယနဲ့ပါကစ္စတန်တို့ကခွဲဝေအုပ်ချုပ်ခဲ့တာဖြစ်ပြီးကက်ရှမီးယားဒေသအရေးနဲ့ပတ်သက်ပြီးစစ်ပွဲနှစ်ကြိမ်ဖြစ်ပွားခဲ့ပြီးဖြစ်ပါတယ်ကက်ရှမီးယားဒေသမှဒေသခံတွေဟာလွတ်လပ်ရေးရယူဖို့နဲ့ပါကစ္စတန်နဲ့ပူးပေါင်းမှုဆန္ဒရှိနေကြတာဖြစ်ပြီးအိန္ဒိယအစိုးရကအဲ့ဒီလိုဆန္ဒရှိသူတွေကိုသဘုံတွေအဖြစ်သတ်မှတ်ပြီးတိုက်ခိုက်ချေမှုန်းမှုစစ်တပ်အများပြားခြားထားတယ်လို့သိရပါတယ်